virus ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားတောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ Vito2020ရွှေကောက်ပွဲရလဒ်ပင်မကြေညာသေးပေမဲ့ရန်ကုန်မြို့ရွှေကုန်တိုင်ရုံးချုပ်ရှိမှာဒီကျောက်ပါတီထောက်ခံသူတွေရောက်ရှိနေကြပါပြီဒီကျောက်ပါတီတာဝန်ရှိသူတဦးဖြစ်တဲ့ဒေါက်တာမြင့်ညွန့်ကထောက်ခံသူတွေကိုအိမ်ကနေပဲအောက်ပွဲခံကြဖို့ပြောနေပေမဲ့လည်းပြည်သက်တွေကတော့ဆက်ရှိနေတာဖြစ်ပါတယ်ပုံမှန်အားဖြင့်တော့အရင်ရွှေကောက်ပွဲတွေတုန်းကဆိုရင်ရုံးချုပ်ရှိမှာလူစုလူဝေးကြီးကြီးမားမားနဲ့ကိုအောက်ပွဲခံလို့ရှိပါတယ်အခုကတော့လူစုလူဝေးမလုပ်ဖို့တားမြစ်ထားတဲ့ကတ်ယောဂအချိန်ကာလဖြစ်ပါတယ်ဒီကနေ့ညမှာတော့ရုံးချုပ်ရှိမှတည်းမဟုတ်ပဲကားတွေနဲ့လည်းလှည့်လည်နေကြတာကိုတွေ့မြင်နေရတာပဲဖြစ်ပါတယ်ရှင်